ကျေစားခင်စားလေမရတွေတွေ့ရင်အားကြတယ်ချစ်ကငါနာပတော်မယောင်မလာပါလားငါကိုယ်တိုင်လိုက်ရှာတော့လက်ချစ်ဆိုတဲ့ရပြောက်ရှာတာဘွားကတိကျန်ဆန်လုံးနဲ့တယောက်သေးပဲကြောက်စရာပါလားအော်အဖေမခေါ်နဲ့ငါကတနည်းတော့ချစ်သူရအောင်ထားမယ်ကြံထားမေကောင်းမလေးမမချိတ်တဲ့ပုံစံတစ်ခုနဲ့ငါရဲ့ကန်တရာကိုကြည်ကြည်နဲ့နဲ့ခံစားလို့ချင်းကတန်ရဟောင်းမဲ့ပြန်စွာညာဘက်ဆိုသူညနေခန်းနဲ့မှာငါရဲ့အန်စာခ
F-A-F-A,